အားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတို့ကျွန်တော်ဒီ analog meter ကျွန်တော်အသုံးပြုပုံလေးနဲ့ analog meter ကျွန်တော်ဒီ function ပေါ့နော်ကျွန်တော်အသုံးပြုပုံနဲ့ကျွန်တော်ဒီ analog meter နဲ့ဘယ်လိုတိုင်းပုံတိုင်းလေးပေါ့နော်ကျွန်တော်အကျယ်တဝင့်ကျွန်တော်ရှင်းပြလို့ပါမယ်နော်ကျွန်တော်ဒီ analog meter မှာကျွန်တော် function ၄မျိုးပါတယ်ပေါ့နော်ကျွန်တော်ဒီ analog meter အကြောင်းလဲကျွန်တော်ပထမဗီဒီယိုမှာကျွန်တော်တို့ဒီဝယ်လို့ရှိရင် analog meter စစ်ပုံစင်လေးကောင်းမကောင်းစစ်ပုံစင်လေးကျွန်တော်တင်ပြရရှိရနော်အခုကကျွန်တော်ဒီ analog meter အသုံးပြုပုံလေးပေါ့နော်မိတ်ဆွေတယောက်ကလည်းတောင်းဆိုတာလေးကြောင့်နော်ကျွန်တော်ဒီထဲမှာပါတဲ့ကျွန်တော် function တွေပေါ့နော်ကျွန်တော်ဒီမှာကျွန်တော် analog meter ကိုကျွန်တော် function ၄မျိုးရှိရပေါ့နော်ကျွန်တော် analog meter function ၄မျိုးရှိတယ်ကျွန်တော်တို့ကကျွန်တော်ဒီ analog meter မှာကျွန်တော်ဒီမှာ AC ရှိမယ်နောက်တစ်ခုကဒီမှာ DC ရှိမယ်ကျွန်တော် DC တိုင်းတာရှိမယ်ကျွန်တော်ကဒီမှာDC ampere ပေါ့နော်ဒီကောင်က DC ampere ဒီကောင်ကကြတော့ကျွန်တော်တို့ဒီ ohm scale ပါကျွန်တော်တိုင်းတဲ့နေရာပေါ့နော်ဒီမှာ ohm scale တို့ register တို့ပါလို့ကျွန်တော်ဒီမှာတိုင်းလို့ရတယ်ပေါ့နော်ဒီမှာနောက်တစ်ခုကဒီမှာကြတော့ကျွန်တော်တို့ကဒါ buzzer ပေါ့နော် buzzer ကကျွန်တော်တို့ဒီအသက်မီစနစ်ဒီကောင်ကြတော့ကျွန်တော်တို့ wire တွေ fuse တွေပါတယ်တစ်ခုနဲ့တစ်ခုအဆက်အသွယ်ရှိရမရှိဘူးဆိုတော့တန်မီစနစ်နဲ့ကျွန်တော်တိုင်းလို့ရတယ်ပေါ့နော် okay နောက်တစ်ခုကျွန်တော်ပထမဆုံးဆင်းနေနဲ့ကျွန်တော်ဒီ AC ကနေကျွန်တော်နည်းရှင်းပြပါမယ်เนาะကျွန်တော် AC မှာဆိုလို့ရှိရင်ကျွန်တော်ဒီမှာတန်ဖိုးအောင်နေပြီးတော့ကျွန်တော်ဒီမှာ1000ဗို့ထိကျွန်တော်တို့တိုင်းလို့ရတယ်ပေါ့เนาะကျွန်တော်1000ဗို့ထိတိုင်းလို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကအခု AC ကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဥပမာကျွန်တော်တို့ကဗို့အားကျွန်တော်ကိုတိုင်းမဲ့ဗို့အားကျွန်တော်ခန့်မှန်းကြည့်လိုက်ပါတော့ဥပမာအနေနဲ့ကျွန်တော်တို့အိမ်မှာရှိမဲ့ပို့ကျွန်တော်တို့အိမ်မှာရှိရဲ့ flat တွေကျွန်တော်တိုင်းကျင်တယ်ကျွန်တော်တို့အိမ်မှာရှိရဲ့ပို့အားဝင်အားဘယ်လောက်ရှိလဲ okay ဝင်အားဘယ်လောက်ရှိလဲဆိုရင်အလုံးလုံးကျွန်တော်တို့အိမ်မှာရှိရဲ့ပို့အားတွေကအလုံးလုံးရှိမှ220 230 250မပို့ဘူးပေါ့နော်ကျွန်တော်အဲ့တော့ကျွန်တော်ဒီ250မှာထားပြီးတိုင်းလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာရှိတဲ့ဥစ္စာလဲကျွန်တော်ဒီမှာရှိတဲ့ဥစ္စာလဲ250ရှိရပေါ့နော်အိမ်မှာဝင်တဲ့ဥစ္စာကျွန်တော်250မှာထားပြီးတိုင်းလို့ရတယ်250တဲ့ကြော်သွားလို့ရှိရင်ကျွန်တော်တို့ကကျွန်တော်ဒီ250မှာထားလို့မရတော့ဘူးပေါ့နော်ကျွန်တော်ဒီ1000မှာထားပြီးတော့ကျွန်တော်တိုင်းရမှာပေါ့နော်သူ့ထက်ပိုသွားရင်တော့ကျွန်တော်ဒီကောင်နေဒီ analog meter ဒီကောင်တွေမှာကျွန်တော်တိုင်းလို့မရတော့ဘူးပေါ့နော်သူ့ထက်မြင့်တဲ့ကျွန်တော်ဒီ digital တွေပါတယ်နဲ့ digital တွေပါတယ်နဲ့ကျွန်တော်တိုင်းမှရမှာနော်okay ကျွန်တော်တစ်ခုချင်းစီကျွန်တော်ချက်နားလည်သဘောပေါက်အောင်ကျွန်တော်တိုင်းပြမယ်နော် okay ကျွန်တော်ဒီမှာ AC ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်တိုင်းပုံတိုင်းနေလေးကျွန်တော်တစ်ခုချက်တိုင်းပြမယ် okay ကျွန်တော်တို့ကပထမထားမယ်ဆိုတော့ကျွန်တော် meter လက်တောင်ကိုကျွန်တော်250မှာကျွန်တော်ထားလိုက်မယ်နော်ဒီမှာ250မှာကျွန်တော်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် AC ကျွန်တော်ဒီမှာတိုင်းမယ်နော်ကျွန်တော်မီကလိုဖွင့်လိုက်မယ်နော်တော့မီတာလက်တောင်ကြည့်လိုက်ပါတော့ကျွန်တော်ဒါ AC မှာကျွန်တော်ထားရတယ်ကျွန်တော်250မှာထားရတယ်ကျွန်တော်တို့ဒီကအိမ်မှာဝင်တဲ့မီအားကျွန်တော်ဒီမှာ250လောက်ရှိတဲ့အတွက်ကျွန်တော်250မှာကျွန်တော်ထားလိုက်တယ်ပေါ့နော် Okay သူ250ခဏနော်တော့လွတ်သွားတယ် Okay သူက250နည်းနည်းရွတ်လေးရှိရပါတော့240အကျော်ပေါ့နော်ကျွန်တော်ဒီမှာမီတာလက်တောင်တွေ့ရမယ်နော်နောက်တစ်ခုကကျွန်တော်တို့ကဘယ်မှာကြည့်ရမလဲဆိုတော့ဒီမှာကြည့်ရမယ်ကျွန်တော်ဒီမှာ AC ဒီမှာရေးပေးထားရှိရယ် AC နဲ့ကျွန်တော်ဒီ DC ကြားထဲမှာကျွန်တော်ကြည့်ရမယ်เนาะကျွန်တော်ဒီမှာ AC ကိုတိုင်းလို့ရှိရင်เนาะကျွန်တော်ဒီနှစ်ခုကြားထဲမှာပဲကြည့်ရမယ်တရားเนาะ Okay ဒါ AC ကျွန်တော်တိုင်းပုံတိုင်းပြီးပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့က DC ပေါ့เนาะကျွန်တော် DC ကိုကျွန်တော်ချက်ပြပေးမယ်ဒီကောင်ဒါ AC ဘက်ကပေါ့เนาะဒီဘက်ကဒီကောင်ကဒါ DC Okay ကျွန်တော် DC ဘက်ကိုကျွန်တော်တိုင်းမယ်ကျွန်တော် DC တခုဒီကောင်ကျတော့ DC လဲဒီတိုင်းပဲပေါ့နော် DC လဲကျွန်တော်တို့ဒီမှာကျွန်တော်ဒီ1000အထိပဲပေါ့နော်သူ့ရဲ့ limit ကကျွန်တော်1000အထိပဲကျွန်တော်တိုင်းလို့ရမယ်1000ပို့အားအထိပဲကျွန်တော်တိုင်းလို့ရမယ်သူတော့ကြော်ရင်တိုင်းလို့မရတော့ဘူးပေါ့နော် Okay နော်ကျွန်တော် DC ကိုကျွန်တော်ချက်တိုင်းပြမယ် Okay ဒီကောင်ကတက်ခဲတစ်ခုကျွန်တော်ချက်တိုင်းပြမယ်နော် Okay ဒီကောင် 1.5 ပေါ့နော်ဒီကောင် 1.5 တိုက်ခက်လေးကျွန်တော်ပုံမှန်ထားမယ်ကျွန်တော်90လောက်မှကျွန်တော်ထားလိုက်မယ်နော်50မှာကျွန်တော်ထားလိုက်မယ် Okay တိုင်းပုံတိုင်းနေလေးကျွန်တော်တို့က
ဒီကောင်ဒီလိုအောက်မှာထောက်လိုက်မယ်အောက်က minus okay ဒီလိုမျိုးထောက်ပြီးတော့ကျွန်တော်မီတာလက်တက်လေးကိုကျွန်တော်ကြည့်မယ်နော်ဒီလိုထောက်ပြီးတော့ဒီလိုထိလိုက်မယ်သူကတစ်လေးပဲတက်တယ်နော်ကျွန်တော်မြင်ရလားမသိနော်သူကတစ်လေးပဲတက်တယ်နော်ဘာလို့လဲဆိုတော့ 1.5 ပဲရှိရတဲ့အတွက်ကျွန်တော်က DC ကိုကြည့်မယ်ဆိုရင်ကျွန်တော်ဒီကြားထဲမှာကြည့်ရမယ်နော်ဒီ AC နဲ့ DC ကြားထဲမှာ DC ကကြောက်ဒီအပေါ်မှာနော်ဒါပေမဲ့ဒီနှစ်ခုလုံးကိုကျွန်တော်ဖတ်လို့ရတယ်နော်ဒီကြားထဲမှာကျွန်တော်ဖတ်ရမယ်နော်ဒီမှာ okay သူက 1.5 ဆိုတော့ဒီမှာတစ်ထစ်ခွဲလောက်ပါပဲသူကတက်တယ်နော်ကျွန်တော်မြင်ရလားမသိနော် okay သူကတစ်ထစ်ခွဲလောက်ပါပဲတက်တယ်နော် okay ကျွန်တော်ပြန်ဆက်ချတယ်ကျွန်တော်တစ်ခုကျွန်တော်တိုင်းပြမယ်ကျွန်တော်တွဲဖို့တစ်ခုကျွန်တော်တိုင်းပြမယ်နော်နည်းနည်းမြင်အောင်လို့ဒီကောင်ကြတော့မီတာတက်တာတိတ်မြင်အောင်ဖြစ်တယ်နော် okay ကျွန်တော်ဒီမှာတွဲဖို့တစ်လုံးကျွန်တော်ယူလိုက်မယ်တွဲဖို့တစ်လုံးကျွန်တော်ယူလိုက်မယ်တွဲဖို့ကျွန်တော်တိုင်းကြည့်မယ် okay เนาะကျွန်တော်ဒီမှာ50ပို့မှာကျွန်တော်ထားရတယ် okay နော် okay ဒီမှာတွဲဖို့တွေ့လားမသိဘူးเนาะဟိုမှာ30 20 12မှာသူပြရတယ်เนาะဒီကောင်တွဲဖို့အောင်သူနည်းနည်းလေးကြော်တယ်เนาะဒီကောင်တွဲဖို့မှာနည်းနည်းလေးကြော်တယ်เนาะဒါကျွန်တော်တို့ဒါ DC တိုင်းပုံတိုင်းလေးပေါ့เนาะဒီကောင် okay ဒါ DC တိုင်းပုံတိုင်းလေးနောက်တစ်ခုကကျွန်တော်တို့ကဒါ DC ampere ပေါ့เนาะဒီကောင်က DC ampere ကျွန်တော် DC ampere တိုင်းတာပေါ့เนาะ DC ampere ဒီအောက်က function လေးကဒါ DC ampere okay ကျွန်တော်ဒီဘက်မှာဒါကြတော့ဒါ register ကြတော့ on scale ကျွန်တော် register တွေကျွန်တော်ဒီ transistor တွေကျွန်တော်ဒီမှာဒီကောင်တွေမှာဒါတိုင်းလို့ရတယ်ပေါ့เนาะဒီကောင်နဲ့ capacitor တွေမှာ okay ဒီကောင်နဲ့တိုင်းရတယ်ပေါ့เนาะ okay ကျွန်တော်ဒီကောင်နဲ့တိုင်းမှာဆိုလို့ရှိရင်ကျွန်တော် okay ကျွန်တော်ဒီကောင် set ကျွန်တော်ဒီမှာ register တစ်ခုကျွန်တော်တိုင်းပြမယ်เนาะကျွန်တော်ဒါ register တွေပဲတိုင်းလို့ရတဲ့နေရာပေါ့เนาะ register တစ်ခုကျွန်တော်တိုင်းပြမယ် okay ကျွန်တော်ဒီ into 100မှာကျွန်တော်ထားလိုက်မယ်ဒီနောက်တစ်ခုကျွန်တော်တို့ဒီ register ပဲတိုင်းမယ်ဆိုလို့ရှိရင် register တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်မှာကြည့်ရမလဲဆိုလို့ရှိရင် okay ဒီမှာကြည့်ဒီအပေါ်ဆုံးမှာကျွန်တော်တို့ဒီမှာเนาะဒီအပေါ်ဆုံးမှာကြည့်ရ on scale မှာ on ပုံစံလေးပြထားတယ်ကျွန်တော်တို့က register ပဲတိုင်းမယ်ဆိုရင်ဒီအပေါ်ဆုံးမှာကြည့်ပြီးကျွန်တော်တို့ဖတ်သူ့ရဲ့တတ်မှုเนาะ okay เนาะokay ကျွန်တော်ဒီမှာ register တစ်ခုကျွန်တော်ချက်တိုင်းပြမယ်เนาะကျွန်တော်တိုင်းမှုတိုင်းလေး register တစ်ခုကျွန်တော်တိုင်းပြမယ်နောက်တစ်ခုကကျွန်တော်ဒီ register တွေပဲတိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ on scale ဒီမှာကြည့်เนาะဒီအပေါ်ဆုံးပါပေါ့เนาะဒီ on scale မှာကျွန်တော်ဖတ်မယ်ပြီးလို့ရှိရင်ကျွန်တော် register တိုင်းမယ်ဆိုလို့ရှိရင်ကျွန်တော် on scale ချိန်မိရတယ်เนาะကျွန်တော်တို့ကကျွန်တော်ဒီမှာ on scale ကိုကျွန်တော်0ထိကိုကျွန်တော်ချိန်မိရတယ်เนาะမီတာလက်တံကိုကျွန်တော် on scale ချိန်မိရတယ်ကျွန်တော်အရင်ဆုံးကျွန်တော်ကြည့်လိုက်မယ်ဒီကောင်ကျွန်တော်အရင်ဆုံးကျွန်တော်ဒီကောင်ကိုဟိုတက်မတက်ကျွန်တော်ကြည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကမီတာလက်တံကိုကျွန်တော်ပူလိုက်လက်တံလေးနှစ်ခုပူမယ် okay ဒီကောင်ကြော်သွားတယ်เนาะဟိုမှာเนาะ0 scale ရအောင်ကျွန်တော်တို့က0 scale ရအောင်ကျွန်တော်ချိန်မိမယ်เนาะဒီမှာလှည့်ပြီးတော့0 scale ကိုကျွန်တော်ကွက်တိချိန်မယ်เนาะ okay မီတာလက်တံကို0 scale ရအောင်ချိန်ပြီးတော့မှဒါ register တိုင်းနဲ့တိုင်းမှုတိုင်းလေးပေါ့เนาะ okay မီတာလက်တံကိုကျွန်တော်တို့က0 scale ကိုကွက်တိချိန်ပြီးသွားပြီဆိုတော့မှကျွန်တော်တို့ကဒီကောင်ကိုတိုင်းမယ်ဒီကောင်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဒီကောင်လေးဖတ်ကြည့်လိုက်အောင်เนาะဒီကောင်ကနီဆိုတော့ကျွန်တော်ဒီကောင် 2k ပေါ့เนาะ 2 kilo ohm ရှိရယ်2 kilo ohm ဆိုတာကျွန်တော်2000ရှိရပေါ့เนาะ okay เนาะကျွန်တော်မီတာလက်တော်မှာမီတာလက်တောင်ကိုကျွန်တော်ပမာထားမယ်ကျွန်တော် into 100မှာကျွန်တော်ထားပြီးတိုင်းလိုက်မယ်เนาะ okay into 100မှာထားပြီးတိုင်းလိုက် okay okay 2000ရှိရဆိုတော့20မှာပြတယ်เนาะဟုတ်เนาะ20မှာပြရဆိုတော့ကျွန်တော် into 100မှာကျွန်တော်ထားရတယ်ဆိုတော့20နဲ့ကျွန်တော်တို့ကဒီ100နဲ့ကျွန်တော်တို့ကမြောက်လိုက်လို့ရှိရင်2000ဖြစ်သွားတယ်ပေါ့နော်
2000ဆိုတာကျွန်တော်တို့က2ဒီမှာကျတော့ကျွန်တော်2ကီလိုအုံးပေါ့နော်ဒီကောင်2 kg ရဒါသူ့ရဲ့တိုင်းမတိုင်းလေးပေါ့နော်အနာလောမီတာလေးနော်အဲ့အနာလောမီတာအသုံးပြုပုံစံလေးနောက်တစ်ခုကျွန်တော်တစ်ချက်တိုင်းပြမယ်နော်နောက်တစ်ခုကျွန်တော်တစ်ချက်တိုင်းပြ capacitor ကျွန်တော်ကြည့်မယ်နော် capacitor ကျတော့ဒီမှာအရစ်ကလေးပါတယ်ဗျာဒီဘက်ကကျွန်တော်တို့ဒါ minus ပေါ့နော်ဒီဘက်က plus ပေါ့နော် okay ကျွန်တော်ဒီ capacitor ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်အတိတ်ကတော့ပြဿနာမရှိဘူးပေါ့နော် short time ပေါ့နော် okay နောက်တစ်ခုကကျွန်တော်ဒီ analog meter မှာကျတော့ဒီ capacitor တိုင်းလို့ရှိရင်ကျွန်တော်တို့က ohm scale ချိန်ဖို့မလိုအပ်တော့ပါဘူးเนาะ ohm scale ချိန်ပြမလိုဘူးပေါ့เนาะ0 scale ချိန်ပြမလိုဘူးပေါ့เนาะကျွန်တော်ကဒီကောင်တိုင်းလို့ရှိရင်ကောင်းမကောင်းဘယ်လိုတိုင်းလဲဆိုလို့ရှိရင်ကျွန်တော်တို့က okay ကျွန်တော်ဒီမှာ 100 မှာကျွန်တော်ထားလိုက်မယ်เนาะထားပြီးတော့ကျွန်တော်တိုင်းလိုက်မယ်ဒီကောင် meter လက်တက်ဒီလိုတက်ပြီးရတယ်ကောင်ပြန်ကျသွားတယ်ဒါဆိုလို့ရှိရင် capacitor ကောင်းတယ်ပေါ့เนาะဒါ okay เนาะကျွန်တော်ချက်တိုင်းပြမယ်เนาะတက်ပြီးချက်ချင်းပြန်ကြအောင်မယ်ဒီလိုမျိုးသူကဒါဆိုလို့ရှိရင်ဒီကောင်ကောင်းတယ်ကျွန်တော်ပြောင်းပြန်တိုင်းပြမယ်ဒါပြောင်းပြန်တိုင်းတာကျွန်တော် short ချလိုက်တာပေါ့နော် okay တက်ပြီးတော့သူပြန်ကြအောင်မယ်ဒါဆိုလို့ရှိရင်ဒီ capacitor ကောင်းတယ်ပေါ့နော် okay ဒါ analog meter နဲ့အသုံးပြုပုံလေးနဲ့ဒါကျွန်တော်တိုင်းမတိုင်းလေးကျွန်တော်ပြပါပေါ့နော်နောက်တစ်ခုရှိတာကျွန်တော်ကဒါကြတော့အတန်မီစနစ်ကျွန်တော်ဘာဇယ်ကြတော့ကျွန်တော်တို့ကဘာလို့တိုင်းမလဲဆိုတော့ wire ကျိုးတကျိုးနဲ့တကျိုးဆက်သွယ်ရှိမရှိ okay ကျွန်တော်ချက်တိုင်းပြပါနော်ဒီကျွန်တော်လောကျွန်တော်ရှိတဲ့ဥစ္စာလေးပဲဒါလေးချက်တိုင်းပြဒီအနီကျိုးပဲကျွန်တော်ချက်တိုင်းပြပါနော်ဒီတော့ကျွန်တော်ဘာဇယ်မှာကျွန်တော်ရွှေ့လိုက်မယ်ရွှေ့ပြီးတော့ဒီမှာရှင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာထိကြည့်လိုက်မယ်ဒီဝါကျိုးကဒီဝါကျိုးလေးကဆက်သက်ရှိမရှိဘူးเนาะပြတ်နေလားမပြတ်ဘူးလားโอเคသူကဒါဘာဇယ်ပေါ့เนาะကျွန်တော်ဒီဝါယာကျိုးတွေဆက်သက်ရှိတယ်မရှိဘူးပြတ်နေတယ်မပြတ်နေဘူးဆိုတာကိုကျွန်တော်ဒီဘာဇယ်မှာထားပြီးတော့တိုင်းလို့ရမယ်နောက်တစ်ခုဖြူတွေပါဆိုလဲဒီတိုင်းပဲပေါ့เนาะဖြူကောင်းတယ်မကောင်းဘူးပေါ့เนาะကျွန်တော်ဆက်ပြပြโอเคဒီဖြူကောင်းလားမကောင်းလားကျွန်တော်ဆက်တိုင်းကြည့်ဖြူမကောင်းရင်သူအတန်မမြည်ဘူးပေါ့နော်โอเคအဲ့ဒါဒီဖြူမကောင်းဘူးပေါ့နော်ဒီဖြူမကောင်းဒီဖြူပြတ်နေတာပေါ့နော်โอเคကျွန်တော်တို့ကဒီမှာထားပြီးတော့ဒါဖြူတွေပါတွေဝါယာတွေပါတွေတိုင်းနေနေတာပေါ့နော်ပြီးလို့ရှိရင်โอเคသူ့ရဲ့ function တွေပေါ့နော်ပြီးလို့ရှိရင်အော်ဒီမှာတစ်ခုကြံနေရပါတော့ကျွန်တော်ဒီမှာ output ဆိုတာဒီမှာတစ်ခုရှိရဒီ plug တစ်ခုပေါ့နော်ဒီမှာ output ဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကပမာတိုင်းမဲ့ဘာအတွက်လဲဆိုတော့ကျွန်တော်ဒီ amplifier တွေပါတယ်ကျွန်တော်တို့တိုင်း amplifier ကျွန်တော်ဒီ amplifier ကျွန်တော်တို့တိုင်းတဲ့နေရာပေါ့နော် amplifier မှာကျွန်တော်တို့ဒီအနောက်မှာ amplifier တိုင်းမဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီဝါကျုပ်ဒီအပင်ကိုကျွန်တော်တို့ဒီမီတာလက်တန်အနီးပင်ကိုကျွန်တော်တို့ကဒီကိုလာရွှေ့ရမှာပေါ့နော်ဒီမှာရွှေ့ပြီးတော့ကျွန်တော်တို့ကဒီ amplifier ကိုကျွန်တော်တို့နောက်က amplifier မှာရှိတဲ့အနောက်ကကျွန်တော်တို့ဒီ speaker box တွေပါညာအတန်ထွက်တဲ့နေရာပေါ့နော်အတန်ထွက်တဲ့နေရာကိုကျွန်တော်ဒီ analog meter ထိုးပြီးတော့မှဒီကျွန်တော်အနီနဲ့နေရာမှာကျွန်တော်ထိုးပြီးတော့မှကျွန်တော်ဒါတိုင်းတယ်ပေါ့နော်โอเคသူကကျွန်တော်ဒီမှာအဲ့လိုမျိုးထိုးပြီးတိုင်းတဲ့နေရာကြလို့ရှိရင်သူကပြီးလို့ရှိရင်ကျွန်တော်ကမီတာလက်တောင်ကိုကျွန်တော်ပုံမှန်ထားမယ်ဒီမှာ AC ကျွန်တော်ဒီမှာတန်းမှာကျွန်တော် DB ဒီမှာ22ဆိုတာကျွန်တော်ပြရအောင်เนาะဒီမှာကျွန်တော်ဒီမှာ AC ဒီမှာကျွန်တော်10မှာပေါ့เนาะ10ဒီမှာကျွန်တော်ဒီနောက်မှာသူရေးပေးတာရှိရယ်22 DB ဆိုတော့ကျွန်တော်ရေးပေးတာရှိရယ်เนาะဒီနောက်မှာเนาะဒီမှာထားပြီးတိုင်းမယ်ထားပြီးကျွန်တော်ဘယ်မှာကြည့်မလဲဆိုတော့ဒီမှာမီတာလက်တန်ကျွန်တော်ဒီမှာ analog meter ဒီနေရာမှာကျွန်တော်ကြည့်မယ်ဒီနောက်မှာကြည့်မယ် DB လို့ဒီမှာရေးပေးတာရှိရယ်ကျွန်တော် DB မှာကျွန်တော်ကြည့်မယ်เนาะโอเคကျွန်တော်ကဒီကောင်ထိုးလိုက်တာ ਨੇ ကျွန်တော်ဟိုကamplifier ကျွန်တော်တို့ဖွင့်လိုက် amplifier ကျွန်တော်တို့ဖွင့်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီ dB ဒီနေရာမှာကြည့်မယ်เนาะဒါ dB ဆိုတာကျွန်တော်တို့က decibel လို့ခေါ်တယ်เนาะဒီကောင်โอเคเนาะဒါပြီးလို့ရှိရင်ကျွန်တော်ဟိုဖွင့်လိုက်လို့ရှိရင်ကျွန်တော်ဒီမီတာလက်တန်ကစားတယ်ပေါ့เนาะကောင်းမကောင်းဆိုတာကောင်းတယ်ဆိုလို့ရှိရင်ဒီမီတာလက်တန်ကစားတယ်သူကဖတ်ဆိုသူကဒီလိုမျိုးကစားတယ်သူကเนาะโอเคဒါသူဒီကောင်က output က
နော်ဒီ amplifier ပဲတိုင်းနေနေရပါတော့နော်โอเคနော်โอเคဒီလောက်ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတွေဒီ analog meter အကြောင်းလေးကိုနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးပဲကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့တယ်ဆိုလို့ရှိရင် like comment subscribe လုပ်ရပေးဖို့လည်းမမေ့ပါနဲ့เนาะအားလုံးပဲရှင်းညီကိုတွေဒီလောက်ပါပဲเนาะ bye bye ပါလို့